မင်္ဂလာပါရှင်မစ္စနာသတင်းချန်နယ်ရဲ့တီဗီနျူးစ်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဒီဇင်ဘာလ10ရက်နေ့နောက်ဆုံးရကချင်ပြည်နယ်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်မစ္စနာသတင်းချန်နယ်စာဆောင်ကိုတလနဲ့ချိန်ပုံမှန်ထုတ်ဝေနေပြီဖြစ်လို့စာပေအယောင်ဆိုင်တွေနဲ့လက်ပွဲအယောင်ချတဲ့သူတွေစီမှာဝယ်ယူဖတ်ရှုနိုင်ပါပြီစီးပွားရေးလုပ်ငန်းရှင်တွေအနေနဲ
ပထမအဆုံးတင်တဲ့ပုံအနေနဲ့ကချင်ပြည်နယ်အတွင်းကကိုဗစ်-19တိုးနှစ်ပတ်သက်တဲ့အခြေအနေတွေကိုတင်ဆက်ပေးလိုက်ပါစေဒီသတင်းအပြည့်အစုံကတော့ရူဆန်းကတင်ဆက်ပေးမှာပါဒီကနေ့ဒီဇင်ဘာလ10ရက်နေ့မှာကချင်ပြည်နယ်အတွင်းကိုရိုနာဗိုင်းရပ်စ်ပိုးတွေ့လူနာ16ဦးထပ်မံတွေ့ရှိခဲ့တယ်လို့ကချင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကထုတ်ပြန်ခဲ့ပါတယ်ပိုးတွေ့လူနာတွေဟာရွ
ကချင်ပြည်နယ်အတွင်းကိုဝင်ရောက်လာတဲ့အဝေးပြေးရေမောင်းနဲ့ရေနောက်လိုက်တွေကိုစစ်ဆေးရာကနေတွေ့ရှိခဲ့တာဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်မှာပါရှိပါရယ်။ဖကံမြို့နယ်ကပိုးတွေးလူနာ 2019年2月9日ウイルスポートイシドススバン339ウシビセクタム関与ねど提案39ウシレロティアバレ。年賀だがルクイネをコンピューターにね、ミチナ妙というまあスペインに進んでけばれ。ディズニーゴロクリストファーテンサピマバ。2019年ディズンバラセヤネマチャヤで年賀だがルクイネをコンピューターにね、グリーンバイアプエガにミチナ妙アドンスペインシレレケジャバレ。コビカペゴアオンラインプ လူအချင်းချင်းခွဲခြားဆက်ဆံမှုတွေကင်းပြီးတန်းတူအခွင့်အရေးဖန်တီးပေးဖို့ကပေးကလာအတွင်းမှာစပိန်စီချင်းဟာပိုမိုလုံခြုံစိတ်ချထားရောက်ပြီးလူတိုင်းအတွက်တင့်တော်တဲ့တေယူပို့ဆောင်ရေးစနစ်ဖြစ်တာကြောင့်မြို့ပြတွေမှာစပိန်လန်းဖော်ဆောင်ပေးဖို့မိတိအကြံဖက်မှုမျိုးမဆိုတိုက်ဖြတ်ပြီးပိုမိုလုံခြုံတဲ့လူအတိုင်းဝင်ဖြစ်လာဖို့ရည်ရွယ်ပြီးစီစဉ်ခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်အ
Yabi, baking that Satan Kong, Ludong Kongya, Zequa to Yashila, Zepo, you chat to Nedu, Kobisikane and ye, Ludong say Utamapo de Lu in Anne, Michinamio at Dream, you pass Bensi B. Computer, Pidelo, Grimby organizer, go Zain to Gap your body. Dinega, the two, a quiet area. Nenele Purua, the update Lua may have a shila, Uma Pena Yeso, General, John Baita, Dinela Niba Shila. เจ้านี่มาพ่นနိုင်ဘူးဆိုရင်တော့မှကျွန်တော်တို့တခြားရောဗောနော်အော်တာနေတစ်နီလာနဲ့ပညာရေးစီးပွားခွင့်ဟောဆိုရအားပေးတင်းတဲ့အနေထားရောက်သွားပြီလို့ကျွန်တော်ပြောချင်တယ်ဒီဥပမာအော်တာနေတစ်အက်ဂျူကေးရှင်းဟ ோம் စကူလင်းလို့ဟာမျိုးတွေကိုအစိုးရကမော်ဟာရချပြီးတော့အားပေးတာတို့အကောက်တွေပေါ်လာလို့လောက်လာရင်ကျွန်တော်ကလေးတွေရဲ့ပညာရေးကရပ်တတ်မနေပဲနဲ့အဲတနီလာဗောနော်နီလာတမျိုးမျိုးနဲ့ဆက်လက်စီးပွားရမ
to cool and Abe La Dinner one of Bajon Lazar, Sabin Sida, got the outer seed at the social distancing, the Congo Lulu Yarra, not that I dig out of the Sabin Lani, a Lope Wuba, ever. Gobi Kala to him, Sabin Sida, Hajama Yen and Yu Dajane, Digne Hanang and the Galu, a queen in a pit there at Jongo, Ludite Shipu at Jango Janda to a Pinayan Manajaya on. Soya Gani, the Chapinya in Nilandu go for some people, you a chat doing that bowing that pit de low. New pass a bain see as he is in my bowing to the Choga Kulu Piovare. Bawiachi, ye chakajaro, the Luquin Yenes and activity to Kuma Wano, go the Koko Dai Levono, yet the mess or ye chat the Nenela Bawin, not quite a Sabin see Avana, Jama Yetale, a young gown, who soon could be Galasso and a poor man of Saint Devono, Jama SSIDL, the Hilo Vidal to Devono, and so any ye chat. The COVID gala, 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 the COVID gala,
ဒီလိုအခွင့်အရေးနဲ့ဆိုင်တဲ့အတီပီတီတစ်ခုမှာပေါ့ဆိုတော့ကျွန်တော်တို့မမွန်နဲ့ပေါ့เนาะပြောရွှေစွာဖြတ်ကျော်နိုင်ဖို့ဆိုလို့ရှိရင်ကျွန်တော်တို့တရောင်းနဲ့တရောက်ပေါ့เนาะဒီခွဲခြားဆက်ဆံမှုမရှိဘဲနဲ့ဒန်းတူညီမှမိမျှရှိစွာနဲ့ပေါ့เนาะဖေးမကူညီနဲ့ဖြတ်ချော်သွားနိုင်ဖို့ရအတွက်လည်းပေါ့เนาะကျွန်တော်တို့ရည်ရွယ်ပြီးတော့စပင်းစီရဖြစ်တယ်နောက်ပြီးတော့ကျွန်တော်တ
ပညာရေးကိုရရှိဖို့ရအတွက်ပေါ့เนาะပညာရေးမှာတန်းတူညီညာရရှိဖို့ရအတွက်ကျွန်တော်တို့ဒီဆိုရအနေပြီးတော့မှဒီအဒီပေါ့เนาะ ပါရီမြို့မှာကျင်းပခဲ့တဲ့ကုလသမဂ္ဂအထွေထွေညီလာခံမှာကမ္ဘာလူ့အခွင့်အရေးနဲ့ကျညာစာတမ်းကိုအတည်ပြုခဲ့သည့်ဖြစ်ရန်ဒီကနေ့ဒီဇင်ဘာလ10ရက်နေ့မှာတော့86ရက်ရှိခဲ့ပြီပဲဖြစ်ပါတယ်ကျွန်တော်ခရစ်စတိုဖာပါမစ္စနာမြို့ပေါ်မှာကွာရန်တင်းစင်တာတွေမြစ်စုံလျှောက်ကကျေးရွာတွေနဲ့စင်ဘူမြို့ကအခက်အခဲဖြစ်နေတဲ့အိမ်ထောင်စုတွေကိုထောက်ပံ့ငွေပေးအပ်ဖို့အစီအစဉ်
ထပ်ပန်ငွေတွေပေးရသွားဖို့အစီအစဉ်လေးတွေလို့အချင်းမင်းရဲ့ချက်ချင်းနေကြချက်မှုကော်မတီစီအာတီရပါတယ်။ကိုရင်းစင်တာမှာရောက်နေတဲ့လူတွေလည်းတချို့ကတော့တအားခက်ခဲရှိတာရှိပါတယ်။ကိုရင်းစင်တာမှာနေတဲ့မိသားစုနေတဲ့လူတွေလည်းပဲသူ့မိသားစုအတွက်အခက်ခဲ ဖြစ်ရှင်းနိုင်အောင်အဆင်ပြေအောင်ဆိုပြီးမှတို့ကိုလည်းထောက်ပံ့လာဖြစ်ပါတယ်။ထောက်ပံ့တဲ့နေရာမှာကျွန်တော်တို့ကကိုရင်းစင်တာမှာပဲဖြစ်ဖြစ်တိုက်ပွဲချောင်စခန်းမှာနေထိုင်တဲ့ဟာပဲဖြစ်ဖြစ်ကျွန်တော်တို့ကမိသားစုမှာမိသားစုတအားများနေသလားမုတ်ဆိုးမအိမ်ထောင်လားနာသာရှည်ယောဂါရှိတဲ့လူလားမတာမဆန်းရှိတဲ့လူလားအဲဒါဒီကိုဒီအချက်အလက်တွေကိုကျွန်တော်ကြည့်ပြီးတော့ထောက်ပံ့လာဖြစ်ပါတ
ตั้งแต่เขาเรียนมีตาสูงเลยแต่อินทาวเลตินน้องเนี่ยอินทาวสุดที่อยากจะสั่งอาสูตอกันไปอยากตัวก็ซีซันทารีลูกบรันดี้สลับอยู่บ่เลยอ่ะคุณเลชีบ่เนาะเลชีก็เรื่องสันดามันนี่เนี่ยเรื่องลูดีกูเว้ยจงรู้ยุ่ยเชื่อมาพิบัติจงซีมซ่าเก่าเด็กเนี่ยกันเนี่ยก็เรื่องสันดามันนี่เนี่ยเรื่องลูดอ่ะแค่ซีเดียลูดีกูจงยุ่ยเชื่อตัวมาพิบัติเอ็ดดี้ซีอินเย่ที่จงรู้มีสมบัตินะหลังจากมาซีเดยูอาร์ดีเอซิมบูมาซีเดียยูอาร์ดีเอสุสุบองอินอินทาวน์ที่อาจจะเซ็งอาโก้จูรุยุ่ยเชื่อดีมาเดินทางเลยดิ้งเดบิวต์อาบุชิดาบ่เอร่าดิสมาลาสเตย์เนียซาบิโอกรันเดนสันดามิสองลำเบตเชลกาเจียรินีดิสมาลาสเนียเนียมาเซมูบากาเจียริโอคุนเซมบีเซียนพิสุตามาพิเตลูอุบรันดิอาสุบาร์เรไว้มองยูนีนั้นสัญญาเจียบากาอินทาวน์สูงอาเซโอทับเป็นเบียเมตอินทาวน์เลยดิ้งนงโอเลยับไปอันจุนตัวยาวเปียตัวบุชิเอลูตียาบาร์เร นอกจากเล็บหมอกแห่งมุมมองมีนิมาชีเอซึ่งชาวสังกัดอินทาวน์สุดยาตรงสู่กันเลยทับเป็นเบียตัวบุชิบีเนี่ยดิสมาลาโกยันนิมาชิตุสุบเจียกาอินทาวน์สุดตรงสักคนสู่กันเลยแต่อินทาวน์เล็กเต็งน้องเนี่ยทับเป็นเบียเคเรลุตียาบาร์เรนักสนบ่าวนี้เนี่ยมิจนามิโอกาโคโรนาไวรัสปูตุยชิเกเรอเมียวตาตัวอุยะตุยจงโกนูจ้ามีมีนติสับปิดทับาร์เร มิจนาโยกาโคโรนาไวรัสโยกาปูกุสักขังขยะเรกลาด้วยจงตัวขยะเรตัวจงนี้ก็มิจนาเดินจานี้ก็เป็นเรื่องสำคัญทับาร์เรโคโรนาไวรัสปูตัวลุนาร์ที่สมุชิเคโลอันนั้นทราบจากเคบีโกลกับขยะเรพิจารณาเสียสิเคเรเชิงปูตัวชิเคราพิบิโรเสกุตามุขันยุขยะพิเดโลก็อันตุยากาสบาร์เรมิจนาทุยโยกาคุเซยงจิมาเสกุตาขยะเรเชนเนปัตตาบิโรเลก็อันตุยากาคุลูพิบิบาร์เร เสกุตาบีร์เราตัวว่าเราดีตัวว่าเรามีดาวดูได้ตัวที่อันนี้ก็จะจีบไปในคลีดูเราดีก็ต้องเอาเสื้อมาแล้วทำไมจึงเอาลูน่าไปเนี่ยเราตัวมันน่ะมูลนิธิเนี่ยตัวที่ที่บางจุดได้เอาสิ่งใดมาเนาะจะได้หมดได้เนี่ยเสียเราคนเยอะเลยตัวไอ้เยอะมากกว่าเราด้วยเนาะตัวอย่างว่าจะน่ะพูดมาตลอดเราที่เป็นตัวอาจจะน่ะพูดสิ่งเดียวเราบ้างไหมมา เสี่ยวมาเสกุตามุขยูนิเนจิมันน่ะชาวนาอินเนี่ยชาวนาอิมาตัวปองเชิงแต่นารีอพยพแต่นามิวรีตเนี่ยคนเนจิปองมันพิลูปีรามิวรีชีเดโรเล่ก็อังตุยากะเปียวาร์เร่โคโรนาไวรัสกุเซโยกะฮะยิงกระเดียโยกะคันชีเดตุรีเนเน่อันนี้ไงส่วนใหญ่เนี่ยเชนิมาชีเป็นเมลูเลปายเนี่ยเนเน่รออายันส่วนใหญ่เราไม่มีหัวบุโรเล่ก็อังตุยากะสบาร์เร่โคโรนาไวรัสป่วยเลยเปียโนโยกะคันชีเดตุรีเนเน่เนี่ยเราจะพูดกับมันเช่นไรเปียคือโคโรนาไวรัสเนี่ยตั
အော်အားနေလို့ဒါဖြစ်သွားတာပဲလူခဏကိုကြိုဒီဟိုဖြစ်လို့ရှင်တော့ဒီယောဂကဘုရားမဖြစ်နိုင်ဘူးဆိုတော့ကျွန်တော်ကတော့ဖြစ်လာပဲဗျအဓိကတော့ဒီကျမောင်းနေပြီးတော့အစားရှိတာစားအေးဝအေးပေါ်မှာကိုခံအားနေတော့သူကကျွန်တော်စိတ်ထဲကတော့ပုံပါပဲဗျကချင်ပြည်နယ်မြစ်ချီနာမြို့နယ်အတွင်းပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲပြီးတဲ့နောက်ကိုရိုနာဗိုင်းရပ်စ်ပိုးတွေ့ဒုနာ၄၀ကျော်ထိရှိခ
ထုတ်လွှင့်နေတဲ့အပြင် YouTube channel ကလည်းဝင်ရောက်ကြည့်ရှုနိုင်တာဖြစ်လို့ subscribe လုပ်ထားဖို့မမေ့ပါနဲ့ ကချင်ပြည်နယ်ရဲ့ COVID-19 နဲ့ပတ်သက်တဲ့သတင်းတွေအပြင် နောက်ဆုံးရသတင်းအချက်အလက်တွေကိုတနင်္လာနေ့ကနေတောက်ချာနေ့အထိ ည 8:00နာရီချိန်မှာတင်ဆက်ပေးနေတာဖြစ်လို့ စောင့်မျှော်နားဆင်ဖို့ဖိတ်ခေါ်လိုက်ပါစေ။ နိုင်ငံသူနိုင်ငံသားအားလုံးကပ်ရောကအပေါင်းအနေကင်းဝေးကြပါစေ။